아, 두아 저는 이 아이들 세네야죠. 로맨스 세네 미아예요. 그래서 이 로맨스가 두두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 
ြောင်းအနေနဲ့ရက်တည်တော့မယ်ဆိုရင်တရုတ်ဆောင်ရဲ့ဝမ်းစာပြည့်ဖို့လိုအပ်တယ်ဆိုတာအများပြောတယ်ဆိုသူဒီလိုတရုတ်ဆောင်ပညာကိုတည်တည်ဆတ်ဆတ်ကျွမ်းကျင်ကျင်လေ့လာပြီးတော့မှဒီ career ရှောက်လန်းနေတာလည်းမြင်ရတယ်အဲ့တော့ကြောင့်ဒီအခုလိုမျိုးအချိန်အခါမှာသူအရန်ကိုထိုက်တန်တဲ့နေရာတစ်ခုသူရောက်တယ်APX Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအသောရများနှင့်အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ APX Creation YouTube Channel မှာတော်ညာများထည့်သွင်းလို့ပါကဖုန်းနံပါတ် 0996509849 ကိုဆက်သွယ်ဆောင်ရွက်မိနိုင်ပါတယ်ရှင်။ဒီနေ့လာမြင်ရတဲ့မြင်ကွင်းကတော့တကယ်အတိုင်းမသိဝမ်းတာတယ်ပေါ့နော်။တို့လည်းအရင်ပျော်နေကြလိမ့်မယ်ပေါ့နော်။တယောက်ချင်းစီကတကယ်ကိုအရင်ပျော်နေကြလိမ့်မယ်။ဘာလို့ဆိုတော့ဒီကားကအချိန်လဲအများယူထားတယ်တနစ်ကျော်လောက်အချိန်ယူပြီးတော့ပြင်ဆင်ထားတဲ့ကားဖြစ်တယ်ပြီးတော့ဒီကားကလည်းကျွန်တော်ကမ်းလှမ်းတာလည်းအရန်ကိုကျေးဇူးတင်တယ်ဒီမင်းဆက်တဲ့ကိုအရန်ကျေးဇူးတင်တယ်ဘာလို့ဆိုဒီလောကတွေကိုစအဝင်ပြီးခြေလမ်းဆက်လမ်းတဲ့အချိန်ကျွန်တော်မစ္စတာတော့မပြိုင်သေးဘူးဒီကားကိုသူကမ်းလှမ်းပြီးရိုက်ခဲ့တာပေါ့နော်အဲတမင်တမ်းမြန်းစီ1တို့စရိုက်ကြတဲ့ကဒါအကုန်လုံးသိရပေါ့နော်အောင်မြင်တယ်ပေါက်တယ်ဟိုကျွန်တော်လည်းသိရအရန်ဝမ်းတာအဲ့အချိန်မှာမင်းဆက်တဲ့ကဒီဒုတိယကားကိုကမ်းလှမ်းတဲ့အချိန်သူဒီထက်ပိုကောင်းတဲ့ก็ปินเซมุอยู่เนี่ยตูลาတော့มั้ยဆိုတော့လဲကျွန်တော်သိတယ်ပြီးတော့ဒီကားကသူအချိန်ယူမယ်အဲဘယ်တော့ယုံတင်မယ်ဆိုတော့လဲသူမပြောတဲ့ခါကျတော့ဟိုအကောင်းဆုံးပြင်ဆင်နေမယ်လို့ကျွန်တော်ထင်တယ်ပေါ့เนาะဆိုတော့ဒီကားမှာအဲ့လိုကန်လန်းပြီးတော့ရိုက်ခွင့်ရတာပဲတကယ်သူ့ကိုလည်းအများကြီးစိုးစိုးညစံကြည့်ပါကုမမအော်ဟုတ်တယ်ကျွန်တော်တို့ကဒီ character new mom character မှာကအရင်တော့မခက်ခဲဘူးပေါ့နော်။ဘာလို့ဆိုရိုးရိုးအေးအေးလေးပဲ။ဘယ်နေရာမှာခက်ခဲလဲဆိုတော့ဒီဟို romance အခန်းမှာမမေမီနဲ့ romance အခန်းမှာရောပြီးတော့ဒီဖောက်ပြန်တဲ့ဆင်းနေမှာကျွန်တော်တော့အရင်ခက်ခဲတယ်။ဘာလို့ဆိုစီနီယာအမတယောက်ကိုအားနာတာပိုင်းပြီးတော့ကိုအခုမှဒီလောကထဲကိုစပြီးတော့ရောက်တယ်ပြီးတော့ဒီကားကိုစရိုက်မယ်ဆိုတော့ confident မရှိတာတပိုင်းပေါ့နော်။အဲ့ပေါ်မှာတွဲဖော်ပေးတဲ့ message ကိုအရင်ကျေးဇူးတင်တယ်ပြီးတော့အဲ့လိုမျိုးချော့ချော့ရှင်ရှင်နဲ့အဆင်ပြေအောင်တရုတ်ဆောင်ပေးတဲ့မမေမီကိုအရင်ကျေးဇူးတင်တယ်အတူအကျွန်တော်နဲ့ရိုက်တဲ့ဆင်းတွေကကျော romance ဆင်းတွေများတယ်ပေါ့နော်အဲ romance ကိုသူတော်တော်လဲပိုင်ပိုင်နေနိုင်လုံနိုင်တယ်ဒီမျက်လုံးတွေကအစဒီမှုတွေအစသူတေချာပြင်ဆင်ထားတယ်အမင်းဆက်တဲ့လည်းအများကြီးပန့်ပိုးပေးတယ်ဒါပေမဲ့ကျွန်တော်မမြင်ရတဲ့တစ်ဖက်ချမ်းသူဒီအိမ်မှာတောင်းချမ်းတဲ့အခန်းတို့ရံဖက်အခန်းအဲ့ဒါကြောင့်ကျွန်တော်ကမမြင်ရဘူးပေါ့နော်ဆိုတော့ကျွန်တော်ဒီပြီးခဲ့တဲ့ဒီပွဲမတိုင်ခင်ရှေ့ရက်ကပါတယ်ဒီဟာကိုကြည့်လိုက်ရတယ်ကြည့်လိုက်တဲ့အချိန်မှာ wow ဖြစ်သွားစေတယ်သူရှေ့မှာအိမ်မှာတောင်းချမ်းထားတဲ့မှုတွေသူမျက်လုံးတွေအားတကယ်ကိုတော်တဲ့မင်းသမီးတက်လာပါ။သူကအရန်ကြိုးစားတယ်ဒီတရုတ်ဆောင်တယောက်အနေနဲ့ရက်တည်တော့မယ်ဆိုရင်တရုတ်ဆောင်ရဲ့ဝမ်းစာပြည့်ဖို့သူလိုအပ်တယ်ဆိုတာအများပြောတယ်။ဆိုသူဒီလိုတရုတ်ဆောင်ပညာကိုတည်တည်ဆတ်ဆတ်ကျွမ်းကျင်ကျင်လေ့လာပြီးတော့မှဒီ career ရှောက်လန်းနေတာလည်းမြင်ရတယ်။အဲ့တော့ကြောင့်ဒီအခုလိုမျိုးအချိန်အခါမှာသူအရန်ကိုထိုက်တန်တဲ့နေရာတစ်ခုသူရောက်တယ်။ကောင်းတယ်ဘာလို့ဆိုဒီယတပေါ့နော်ယတမစုံနေစုံနေတဲ့ယတမျိုးစုံကိုအကုန်လုံးအဲ့လိုပုံဖော်တင်တယ်ပေါ့နော်။အခုဒါဆိုရင်လည်းဒါ minimum set minimum set မှာလည်းအရန်ကိုစိတ်ဝင်စားစရာကောင်းပြီးအရန်ကိုမိုက်တဲ့ဇက်ညွန်းနဲ့အကောင်းဆုံးရိုက်ချက်တွေနဲ့တေချာပြင်ဆင်ပြီးရိုက်တဲ့ခါကျတော့ရတာအကောင်းဆုံးရကြတယ်သူ့ကိုချီးကျူးချင်တာတစ်ခုကဘာလဲဆိုတော့လူငယ်တိုင်းမှာလေဒီကိုလှုပ်ချင်တဲ့အရာတစ်ခုကိုဖြစ်ဖြစ်မြတ်မြတ်လှုပ်ချင်ကြတယ်ဒါပေမဲ့အဲ့ဖြစ်ဖြစ်မြတ်လှုပ်ချင်တဲ့အချိန်မှာအခက်အခဲမျိုးစုံကြုံတွေ့ရတယ်ပေါ့နော်အဲ့အခက်အခဲမျိုးစုံကတစ်ခါလေလဲဟိုမကြော်ဖြတ်နိုင်လို့ reason ဖြစ်သွားမယ်အကြောင်းပြချက်တခုအနေနဲ့လည်းဖြစ်သွားမယ်။ဒါပေမဲ့ mindset မှာအဲ့လိုမမြင်ရပဲနဲ့ तू ကအကြောင်းပြချက်မရှိဒီဟာကိုလုံးဝအောင်မြင်အောင်ကြိုးစားမယ်ဆိုပြီးတော့အကောင်းဆုံး तू လုံနိုင်သွားတာပဲတကယ်လေးစားရတကယ်လည်းချီးကျူး။လူငယ်အနေနဲ့လည်းနေရာအများကြီးရတဲ့နဲ့လူငယ်တွေလည်း chance အများကြီးပေးတဲ့နဲ့ဘာလို့ဆိုလူငယ်တွေရဲ့ဖန်တီးနိုင်စွမ်းကနေမှတို့တည်ရရှိမတည်ရရှိတချို့အရာတွေပေါ်မှာ guideline ပေးပြီးတော့လက်သွဲညီညီနဲ့တွားမယ်ဆိုလို့ကျွန်တော်ရှင်းအရန်ကောင်းတဲ့ဟို industry တခုဖြစ်လာတယ်။ခွဲထက်တဲ့ကားတွေကိုပို့ပြီးမျောလင့်တယ်ဆိုခွဲထက်တဲ့ကားတွေကဒီ excitement တစ်ခုကိုပေးတယ်ရုပ်ရှင်ဆိုတာဒီ entertain လုပ်တဲ့အလုပ်တစ်ခုပေါ့နော်ဆိုတော့
ရိတ်သက်တွေရဲ့အမြင်မှာအဲ့လိုမတူညီတဲ့အရာတွေကိုချပြမှလူတွေကအဲ့လို entertain ဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုဟာတွေများများရိုက်ပြခြင်းအပြင်အရန်ကိုကောင်းတယ်လို့ကျွန်တော်မြင်တယ်အာကျွန်တော်လည်းအဲ့လိုပေါ့နော်မတူညီတဲ့ဆက်ညွှန်းမှုတွေရဲ့ဆက်လမ်းလေးတွေအများကြီးရိုက်ခြင်းတယ်ဆိုတော့အဲ့အရာတွေကပဲကိုလည်း motivation ဖြစ်စေတယ်ပရိသတ်တွေကိုလည်းအဲ့လို entertain ဖြစ်မှာပေါ့နော်ဆိုတော့အဲ့လိုကားတွေကိုအများကြီးအာတပင်နဲ့မြနင်းစီကကျွန်တော်အတွက်အာ၄ကားမြောက်ဖြစ်မှာပေါ့နော်ဒါပေမဲ့ဒါသူ့ကိုပထမဆုံးရိုက်ထားတဲ့ကားဆိုတော့ဒါကျွန်တော်တို့ပထမဆုံးကားပဲအာကျွန်တော်မနေ့အထိတော့ကိုယ့်ကို confident မရှိဘူးဒါပေမဲ့မနေ့ကကိုယ့်ကိုကြီးလိုက်တဲ့အချိန်မှာဒီဆက်ကားကရိုက်ထားရလဲကိုယ့်အိမ်မက်လို့ပဲဟိုဘာတွေလောက်ခဲ့မှမသိဘူးဒီဆက်လမ်းပေါ်မှာစီမျောခဲ့တာပေါ့နော်ဆိုတော့ကြည့်ပြီးတဲ့နောက်ပိုင်းမှာကိုယ့်ကိုလည်းခြေနဲ့တယ်မင်းဆက်တွေကိုလည်းကျေစွတ်တယ်အဲ့ဒါတစ်ဖွဲ့လုံးကိုလည်းအရင်ကျေစွတ်တယ်ဆိုတော့ဒီပွဲကိုလာရတာလည်းအရန်ကိုကိုယ့်ကိုခြေနဲ့တယ်ပေါ့ AAPX Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖို့ရာသတင်းအကြောင်းအရာများနဲ့အခြားသောစီစဉ်ကောင်းမြတ်စွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်